အလုံးမမင်ကပါ UK Matchday ရဲ့ Facebook နဲ့ YouTube channel ကနေကြိုးဆိုပါတယ် ဆ so, ိုတော့ဒီကနေ့ကတော့စိတ်ဝင်စားစရာအပြောင်းအရွှေ့တွေအခုရပ်ပိုင်းမှာလည်းအရန်ကိုဟောနေတယ်။တောက်လျှောက်သတင်းလေးတက်နေတယ်။ဂွါဒီယိုလာနဲ့မန်ချက်စတာစီးတီးကဆာဂျူအကွဲရိုးအဖြစ်မန်ချက်စတာစီးတီးရဲ့အကြောင်းတွေကိုဒီကားတင်ဆက်ပေးမှာပါ။သူတို့ပြေပြီးခဲ့တဲ့ရပ်ပိုင်းကမန်စီးတီးကယာဒီဂုံမာဆာဂျုတ်တတ်တန်းဂုံဆုံတော့မယ်။သူတို့ရဲ့၀ိုင်းတိုက်ရှင်းမှုလည်းဖြစ်တယ်။ကလပ်သင်းရဲ့စံချိန်တင်ဂိုးများစွာသွင်းထားတဲ့ဆာဂျူအကွဲရိုးကိုယာဒီဂုံမာအတင်းကားထွက်ခွာဝင်ပြုတော့မယ်။ဆာဂျုတ်တတ်တန်းတိုးမှာမဟုတ်ဘူးလို့အတီးပြခဲ့တယ်။ဆိုတော့ဘာဆို အသင်းပါဝင်ထိပ်တန်းကလပ်တွေကလိုက်နေတဲ့사치오အခွဲရိုးရဲ့နေရာမှာမန်ချက်စတာစီးတီးကဘသူကိုအစားထိုးမှလဲမန်စီးတီးနေနဲ့ရှိတ်မန်ဆိုရဲ့ပထမဆုံးပရီးမီးယားလိဖလာရတဲ့ကစားသမားရဲ့နောက်ဆုံးမျိုးဆက်ဖြစ်တဲ့사치오အခွဲရိုးကိုထွက်ခွာခွင့်ပေးတဲ့အခြေကလပ်သေးရဲ့တမိုင်းတခြားဂိုးအများဆုံးတွင်ထားသူပရီးမီးယားလိရဲ့နိုင်ငံသားကစားသမားတွေအားလုံးရဲ့တိုက်စစ်မှုတွေမှာပွဲ내ဂိုးသွင်းစံချိန်ကိုအကောင်းဆုံးမှတ်တမ်းရထားသူမန်ချက်စတာစီးတီးတမိုင်းမှာတမိုင်းမှတ်တမ်းများစွာရေးထိုးထားတဲ့ အကွေရိုကိုစီတီဘက်ကအတင်းကောင်းဆောင်ဟောင်းဖြစ်တဲ့ဒါဘီဆီလ်ဘာရဲ့ဗီစီကွန်မတီတို့နဲ့အတူအဒီဟက်ခွင်းထဲမှာရုတ်ထུ་ပြုတ်လုပ်ပြီးတော့ဂိုးပြူပေးမယ်လို့အတိပြုထားတယ်။တချို့ကလည်းရာရာတိုရီလိုကစားမမျိုးကိုထဲတဲ့တယ်လို့ဆိုထားပေမဲ့မန်ချက်စတာစီးတီးမှာအကွေရိုကစားတာကစံနစ်တီးတီးပါ။ပထမဆုံးယာသည်မှမယားယာဖူပီအာနဲ့ပွဲမှာဆာဂျီယိုအကွေရိုဆိုတဲ့ကွန်မန်ဒေတာရဲ့အပန်လေးနဲ့အတူမန်ချက်စတာစီးတီးရဲ့လက်ရှိရှိတ်မန်ဆိုရဲ့အင်ပါယာဂျီရဲ့ အော်မီမိုအစားခီလိုင်းရဲ့အစားပိုင်းမှာဥဆောင်ခဲ့တဲ့အခွဲရောနေရာမှာရောစီဒီဘက်ကဘယ်သူကိုအစားထိုးမှလဲမာစီဒိစ်အနေနဲ့အခွဲရောကိုဆုံရှုံဖို့ပြင်ဆင်နေတဲ့အချိန်ခွဲလို့ထွက်ပြီးလို့ခြေညာတဲ့အချိန်မှာတပတ်ကစာချူအခွဲရောကိုကာလန်ထားတဲ့ပရီးမီးယားလိဂ်ကလပ်တွေနှစ်သင်းပါရီစိုက်ဂျာမင်းကပြင်းသေးကတသိန်းပါဝင်3သင်းရှိတယ်ဒါပေမဲ့သူရဲ့စိတ်ထဲမှာတကယ်ပြောင်းချင်တာကတသိန်းပဲရှိတယ်ဒါက ဘားစလိုနာအသင်းပါဆိုတော့ PSG ကကန်လန်းတယ် Chelsea ကကန်လန်းတယ် Manchester United ကကန်လန်းတယ်ဒါပေမဲ့သူအနေနဲ့ Manchester City ကထွက်တဲ့အခါဘားစလိုနာကိုပြောင်းချင်တယ်လို့လဲဆိုထားတယ် ဒါကြောင့်ဂွာဒီယိုလာနဲ့မန်ချက်စတာစီးတီးကဆာဂျီယိုအဂ ्वे ဒိုသာနွေရာသီမှာထွက်သွားတဲ့အခါဘယ်သူနဲ့အစားထိုးမလဲဆိုတဲ့မေးခွန်းကြီးရှိတယ်။စီတီးဘက်ကအစောပိုင်းတုန်းကတတ်ထားတဲ့ဒန်နီအက်စ်ကိုအစားထိုးမယ်လို့ဆိုခဲ့ကမန်စီးတီးပြိုင်ပွဲတီးအားလုံးကခါခါသီးသီးညည်းကြတယ်။အဂ ्वे ဒိုလို world class အဆင့်ရှိတဲ့ striker တယောက်နေရာမှာဒန်နီအက်စ်လို average ရှိတဲ့ကစားသမားတယောက်။ဆောင်းတံမာတာချိန်ဆွားပြရင်တိတ်ပြီး quality မကောင်းနိုင်ဘူးဆိုတဲ့ကစားသမားမျိုးကိုခေါ်ယူမှာထက် ထိပ်တန်းဆင့်ရှိတဲ့ဒေါန်ဒေါမီတိုက်စင်မှုတယောက်ကိုခေါ်ယူသင့်တယ်လို့လဲကလပ်တင်ပိပိတ်တဲ့ကတိုက်တွန်းထားတယ်ဆိုတော့ Danny Eze ကသူ့ရဲ့ plan B ပေါ့။ဒါကြောင့်လဲဆို Danny Eze ကလည်းစာချုပ်သက်တမ်းတနည်းကျော်ပဲကျန်တဲ့အခါ Man City တွေနဲ့လာမယ့်ယာတီမှာသာရီဒိုကະနာခေါ်ချင်ရီယူရို80အစိုက်လောက်နဲ့ရနိုင်တယ်။ဒါပေမဲ့ Manchester City ရဲ့ big project ကနမီချိုလူငယ်တိုက်စင်မှုဟာလန်ပါ။ Borussia Dortmund ရဲ့ Norway လူငယ်တိုက်စင်မှုက လိုင်ဝီစီအသင်းမာရောကလပ်အသင်းမာခြေစွမ်းပြနေတယ်သူတို့ပြေးဘရီရှာဒေါမန်ကိုရောက်လာတဲ့အခြေပြရင်းပြိုင်ပွဲပါရောချန်ပီယံလိမာရောခြေစွမ်းပြနေတဲ့သူကိုမန်ချက်စတာစီးတီးကလိုချင်နေသူတို့နှစ်သင်းကထူးထူးခြားခြားချန်ပီယံလိမာလေควာတာဖိုင်နယ်မှာတွေ့ဖို့ရှိတယ်ဆိုတော့ဂွာဒီယိုလာကိုတိုင်ဟာလန်ဟာဘလောက်ထိ danger ဖြစ်တယ်ဒီလိုကိစ္စမျိုးဟာသူတို့အတွက်ဒုက္ခပေးနိုင်သူဖြစ် rate ထားလို့တစ်ဖက်မှာလည်းဟာလန်ကိုလိုချင်တဲ့အကြောင်းပြောထားတယ်ပြီးခဲ့တဲ့ရပိုင်တုန်းကဘရီရှာဒေါမန်ကဟာလန်အတွက်ပြောင်းရွှေ့ကြေးကိုယူရို380 ပောင်တရာ94ဒံတတ်မှတ်လိုက်တယ် ESB ရတဲ့ဌာနကြီးအဆူရမန်ချက်စတာစီဒီကဟာလန်တွက်တောင်းဆိုတဲ့ယူရို90တရာရှစ်ဆယ်ပောင်တရာ94ဒံထိပေးဖို့စဉ်းစားထားတယ်ဆိုတဲ့အချက်တွေလည်းရှိနေတယ်တကယ်ရောမန်ချက်စတာစီဒီကဟာလန်ကိုလိုတာလားတေချာပြကြည့်တဲ့အခါမန်စီးတီးမှာအထောင်တိုက်စင်မှုတွေလုံးဝမရှိဘူးဂါဘရီယယ်ဂျေဆူးတယောက်တည်းကိုအားကိုးရတော့မဲ့나ဂတ်တိုက်စင်မှာဟာလန်ဟာတောင်းတောင်းကြီးတိုက်စင်မှုတွေကတကယ်လိုအပ်တဲ့သူပဲသို့တော့ခတ်တာက ဟာလန်ရဲ့အေဂျင့်ဖြစ်သူကသူကသာမအတင်းအကျပ်ကြောင်းရွှေ့တဲ့အခါမှာမျိုးမျိုးမြက်မြက်အေဂျင့်ကရောလာစားရောအလုံးကိုတပြိုင်နဲ့ရဖို့အတွက်ကြိုးပမ်းနေတယ်။မီနိုရီယိုလာနဲ့သက်တွေမှုအတိပြုလိုဖို့ရှိတယ်ဆိုတဲ့အကြောင်းနေမန်စီးတီးကပြောထားတဲ့အခြေဟာလန်ဘက်ကလောက်ခလာစားအပါအဝင်စီးတီအနေနဲ့သူ့ကိုခေါ်ရင်ပေါင်တန်300လောက်ကုန်ရမယ်။အဓိကကဟာလန်အတွက်ပေါင်154တန်သုံးပြီးတဲ့အဖြစ်နောက်ထပ်ပေါင်136တန်ကိုလောက်ခလာစားကြီးပေး၅နှစ်စာချုပ်တော့ပေးရဖို့ရှိတယ် Haaland အနေနဲ့လက်ရှိမှာ Richard Dormand မှာသူရနေတာကတသိန်းကျော်ပဲရတဲ့အခြေ Manchester City ကိုသူတပြောင်းခဲ့ရင်သူ့ဘက်ကပေါင်6သိန်းတပတ်ကိုဝင်ငွေရကြည့်နေဆိုပြီးတောက်ဆူထားတယ်ဆိုတော့ Haaland အတွက်ပြောင်းရွှေ့ကြေးကတန်း300လောက်ဖြစ်သွားမယ်ပြောင်းရွှေ့ကြေးအပြင် Loukalaza ကိုလည်းအများကြီးပြရအပြင် Mino Riola ကိုမဖို့ပြတဲ့ गेम းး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 း ဟာလန်ကိုလေလက်မှတ်ထိုးကြည့်ထားပေးရတဲ့အခါမှာမက်ဆီဒီနေနဲ့300 350လောက်အသားလေးထွက်သွားပြီ။ဒါဟာ Manchester City တို့ကဟာလန်ကိုသူတို့ခေါ်ချင်တဲ့အခြေအနေနဲ့လက်ရှိရင်ဆိုင်နေရတဲ့ငွေကြေးပိုင်းဆိုင်ရာအခက်အခဲတွေကိုကလပ်သင်းဘက်ကပြေးမလာ။မက်ဆီကိုခေါ်ဖို့သူတို့လုပ်တဲ့ Manchester City ကလူရည်သီးချောင်လို့မက်ဆီကိုခေါ်ဖို့ပလန်ထားခဲ့တဲ့အခြေ၊လက်ရှိမှာ Spain ရဲ့ Real Losporte ရဲ့အဆိုအရ Manchester City နေနဲ့ Leo Messi ကိုခေါ်ဖို့ကြိုးပမ်းမှုကိုလက်လျှော့လိုက်ပြီလို့လည်းပေါ်ပြထားတယ်။ Maybe Raheem Sterling ကိုတန်တန်းတို့ဘူးကပတင်ဒေပရိုင်းနာကိုတန်တန်းတို့ဘူးလောက်ခလာစားပြီးရတဲ့အခါတနစ်ကိုယူရိုတန်းတရားလောက်အထိပြီးရနိုင်တဲ့မက်ဆီကိုခေါ်ဖို့အထတခြားကစားမားဒီကိုခေါ်ဖို့ပြောင်းလဲစိတ်ဝင်စားတာလည်းဖြစ်တိုင်းတယ်လက်ရှိမှာရှိတ်မန်ဆိုကာလည်း clear message ပေးထားတယ်ဂွာဒီယိုလာကိုတကယ်လို့များလာမယ့်ရာသီအတွက်ကစားမအတိခေါ်ယူရင် option တစ်ခုပေးမယ်တခုကမက်ဆီကိုခေါ်မလားနောက်တစ်ခုက lowette กษามา3နေရာအတွက်กษามา3ရောက်ခုံမလားစိုက်တာရွေးလို့ပြောထားတယ်မက်ဆီကိုခေါ်ရင်သူတို့အနေနဲ့5000လောက်ပုံမယ်โอเคခေါ်ပေးမြေဒါမှမဟုတ်ရှီမက်ဆီကိုမခေါ်ဘူးဆိုရင်လူချင်းတဲ့กษามา position 3နေရာအတွက်ပေးမြေဟာလန်တယောက်ထဲကပဲ3000လောက်ကြာသွားနိုင်တယ်ဒါကိုမန်ချက်စတာစီးတီနဲ့ဂွာဒီโอလာဘယ်လိုဆုံးဖြတ်လဲဒီလိုမျိုးဟာလန်ဘက်ကတောင်းဆိုထားတာကပေါင်း63လောက်တောင်းနေတဲ့အခြေ တစ်ဖက်မှာလေသူတို့ဘက်ကနောက်ထပ်ယာထသူက Tottenham Hotspur ရဲ့တိုက်စစ်မှူး Harry Kane ပါအသက်28နှစ်ရှိတယ် Premier League အတွေ့အကြုံရှိတယ်တကယ်ကိုထိတ်တဲဝိုးကလတ်စထရိုက်ကာတစ်ယောက်ပါတကယ်ကိုအရေးသွေးရှိတဲ့ခဏမှာဒန်ယာပြတနာအချို့လေးက Manchester City တို့အတွက်သူ့ပေါ်ကိုစဉ်းစားစရာအချက်ကလွဲရင် City တို့အတွက်တကယ်ကိုလိုအပ်တဲ့အထောက်တိုက်စစ်မှူးပဲ Manchester City ရဲ့ဖန်တီးပေးမှုအားနည်းဆိုရင် Haaland လိုပဲ Harry Kane ကတကယ်ပူကောင်းတယ် Haaland ကတော့ German မျိုးကထွက်ပြီးတော့ Premier League မှာအံဝင်မလားအံမဝင်လားစောင့်ကြည့် ဟုတ်ရှိပေမဲ့ကိန်းကတော့ပရီးမီးယားလိဂ်ကစားမှဖြစ်တော့တေချာပေါအံဝင်နိုင်တယ်။တော်တန်န်ကကိန်းကိုယ်တိုင်ကလည်းယာဒီကိုမှထွက်ခွာခြင်းနဲ့လို့တောင်းဆိုထားတဲ့အတွက်ဒန်နီယ်လီဗီကဟာရီဂိန်းကိုလူယာဒီမှာ ပေါင်း130ပေးရောက်မယ်လို့ဆိုထားတယ်ဆိုတော့ဟာလန်ကို154ဒံပေးမလားဂိန်းကိုပဲ120ပေးပြီးတော့ပဲခေါ်မလားဒီနှစ်ချက်ကမန်စီးတီးတို့ကစဉ်းစားရခက်နေတယ်ဒါပေမဲ့လက်ရှိမှာတော့မန်စီးတီးအနေနဲ့မက်ဆီကိုခေါ်ယူဖို့ကိုနှေးမိန်လိုက်ပြီးသူတို့ရဲ့ technique လည်းဖြစ်ကောင်းဖြစ်နိုင်တယ် maybe surprise လုပ်ပြီးခေါ်သွားနိုင်တယ်လို့တစ်ဖက်မှာလည်းဟာလန်ဟာသူတို့ရဲ့ target ဟာရီဂိန်းကသူတို့ရဲ့ plan b အနေနဲ့သူတို့ထားထားတယ်ဒီညမှာမန်ချက်စတာစီးတီးဘက်က plan ဒီအများကြီးရှိတဲ့ထက်မှာဒါသူတို့ရဲ့တိုက်စစ်ပိုင်းဒီနေရာမှာနောက်ထပ်နေနဲ့ကွင်းလယ်နေတောင်ပံပိုင်းအတွက်အက်စတိုဗီလာရဲ့တောင်ပံကွင်းလယ်ကစားမားဂျက်ဂရီလစ်ကိုလိုချင်နေဖီလာကတော့ရှင်းနေဂရီလစ်ကိုလိုချင်ရင်တန်းတရာပေးရမယ်အဲ့တန်းတရာကိုမန်စီးတီးကပေးပါမလားဆိုတဲ့အချက်လွန်ရှင်းနေထားရမန်ချက်စတာစီးတီးနေနဲ့ဂရီလစ်ကိုလိုချင်နေစိတ်ဝင်စားတယ်ဆိုတာကတောင်းလျှောက်တင်နေပြနေတယ်ဂရီလစ်ကိုလိုက်ကလည်းဖတ်ဂွာဒီယိုလာရဲ့လက်အောက်မှာကစားကြည့်နေလို့ဝန်ခံထားတယ်ဆိုတော့ဂွာဒီယိုလာဘက်ကလက်ရှိတောင်းဆိုနေတဲ့ ပြောင်းရွှေ့ကြည့်ရအများကြီးနဲ့ပေးရမဲ့ကစားမားတွေအပြေးဟာလန်ဒိုဟာရီကိန်းလိုကစားမားတွေအပြေးဂရီလိချ်လိုကစားမားမျိုးကိုထိုက်ခုံမဲ့ဆိုသူတို့အသင်းကတရာဒီတက်မှာပဲ300 500လောက်သုံးသွာရတယ် เจกกรีลิชကလက်ရှိခြေစွမ်းကအကောင်းဆုံးပုံစံမှာရှိပြီမြန်ချက်ဆာစီတီကယိုတကယ်လိုအပ်လာတောင်မန်မာရောကွင်းလယ်မှာကစားနိုင်နေပြီဂရီลิชကစားတဲ့ဘီတောင်မန်မာမန်စီးတီးဘက်ကဖိုတန်ရှိတယ်ဗျာဝိုင်းစတာလန်ရှိတယ်ဟိုဘက်တောင်မန်မာဘနာဒိုဆီလ်ဘာရှိတယ်ရေမာရက်ရှိတယ်ဖာရန်တိုရက်စ်လည်းရှိတယ်တောင်မန်ကစားမနေရာကိုကစားနိုင်နေငါးရက်လောက်ရှိတဲ့ခါမှာတကယ်ရောဂရီลิชဟာမန်စီးတီးအတွက်လိုအပ်တဲ့သူလာအခုလုံးလုံးစေမန်စီးတီးတေချာပေါက်လိုအပ်နေတာက defensive midfield player ပဲโรดรีဟိုမန်စီးတီးရဲ့အဓိကကစားမဖြစ်ပေမဲ့ Athletic Report ရဲ့အဆိုအရဆာဂျီယိုအကွဲရိုနဲ့အတူမန်စီးတီးဘက်ကထွက်ခွာမဲ့သူကကွင်းလယ်ကစားမဖာနန်ဒီညိုပါ35နှစ်ရွယ်ရှိပြီးအစောပိုင်းတုန်းကတော့ကလပ်တင်းကတတန်းတိုးဖို့အတွက်ဂျူပါနေတဲ့သတင်းတွေထွက်ခဲ့ပေမဲ့ Manchester City ကဖာနန်ဒီညိုနဲ့ဆာဂျူတစ်တို့အတွက်သဘောတူညီမှုမရရာသီကုန်မှသူ့ကိုထွက်ခွာခွင့်ပေးမယ်ဆိုတော့ဆာဂျူအကွဲရိုထွက်ခွာမဲ့ တကယ်လို့များဖာနန်တီဂျိုသာထွက်ခွာခဲ့ရင်မန်ချက်စတာစီးတီးအနေနဲ့ဒီဖန်ဆစ်မီဖီးပလေယာမှာဘယ်သူကိုထားကစားမလဲအဲခိုင်ကူကဉုံငံလေးနဲ့ကစားလို့ရတယ်ဒါပေမဲ့လည်းမန်စီးတီးနေတဲ့ပရိုပါဒီဖန်ဆစ်မီဖီးတရားလိုတယ်ဒါကြောင့် လာမယ့်ရသည်မှာဂွာဒီယိုလာနဲ့ရှိတ်မန်ဆိုအတင်းတွဲတကယ်ကိုရေးပါတယ်အခွဲလို့နေမှာရောဖာနန်တီညိုနေရာမှာအစားထိုးမယ်သူဒါအပြင်ကွင်းလေကလိုအပ်နေတဲ့တောင်ပံဘိုင်းနဲ့တကယ်လိုအပ်တဲ့တိုက်စစ်ဘိုင်းအတွက်ရောဘသူတွေအစားထိုးမလဲဆိုတာကိုသူတို့ဘက်ကပြင်ဆင်နေတယ်ဖြစ်ပါတယ်ဒါကမန်ချက်စတာစီးတီးရဲ့အခြေအနေပါပိသက်တွေကရောမန်ချက်စတာစီးတီးนี่ကဘယ်နေရာတွေကသူတို့အတွက်လိုအပ်ပါလဲဘယ်ဘိုင်းတွေကရောအားပြို့လိုအပ်နေဆိုတဲ့အကြောင်းဘသူတွေကတော့မလိုအပ်ဘူးလေဆိုတဲ့အကြောင်းလေးတွေကိုကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင် မတ်ချက်ပေးကြပါလို့ပြောရင်လည်းအလုံကို제주디마데ရေးတော်ဘအောင်ရမိ